တရားတစ်ခုရှိရဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လုပ်တဲ့ကြော်ညာတွေကို customer တွေကမမှတ်မိဘူးခံစားလို့ကောင်းချင်မှကောင်းလိမ့်မယ်ဒါပေမဲ့အဲ့ဒါကအမှန်တရားပဲကြော်ညာတစ်ပုတ်လုပ်တော့မယ်ဒါမှမဟုတ်လည်းကျွန်တော်တို့ marketing campaign တစ်ခုလုပ်တော့မယ်ဆိုရင်ကျွန်တော်တို့မှာတော့တကယ်ကိုစဉ်းစားလဲရတယ်ဘယ်လို perspective တွေဘယ်လို angle တွေလုပ်ရင်ကောင်းမလဲနောက်ပြီးတော့ကျွန်တော်တို့တကယ်ကို video နဲ့လုပ်မှာလားအဲ့ဒီကြော်ညာကပုံနဲ့လုပ်မှာလားဘယ်လို talent အနေနဲ့လုပ်မှာလဲစသဖြင့်ကျွန်တော်တို့ကဒီစဉ်းစားလေးရှိတယ်ဒါပေမဲ့ကျွန်တော်တို့လုပ်လိုက်တဲ့ detail တွေက customer ရဲ့ဒီစိတ်ထဲမှာဒါမှမဟုတ်လည်းခေါင်းထဲမှာပေါ့လေအချိန်တစ်ရက်လောက်ပဲယူတယ်ဘာလို့လဲဆိုတော့လူတွေကကျွန်တော်တို့ကြော်ညာတွေကိုမမှတ်မိဘူးလူတွေကဘာကိုမှတ်မိလဲဆိုတော့သူတို့က feelings တွေကိုမှတ်မိတာကျွန်တော်တို့ရဲ့မှတ်ဉာဏ်တော်တော်များများဒီ information ထက် emotion ကိုပို့ပြီးတော့တူလောင်လေးရှိပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ marketing လုပ်တဲ့အခါမှာလူတွေမှတ်မိစေချင်တယ်ဆိုရင်ကျွန်တော်တို့ information ထက်သူတို့ဘယ်လိုခံစားရမလဲဘယ်လို feeling ရမလဲဆိုတာပေးတာကပို့ပြီးတော့ထိရောက်ပါတယ်